我咱妈妈不加了。没买呀？你搞了母的？别嘛。来。别啥玩意儿？跳。这不，谁是亚木拉路的丁老爷子？喂，完了吧？完了吧？啊，这三十秒的路，你们从北京的嘛，我靠，你们老。对了，对了，对了，啊！这里那把呀，咱们路走嘛，叫叫几路吧。3 la ba no xin jin le wo goun ne pwet thu lai de ya wo kwin phit ma mo lo tai wo pyo tha la ba khan tin khan lo ya好了吧，呀，该不留脸吗？
ွဲတွဲပေါက်တဲ့ကြီးအရာတော့ဒါအမတ်တမတ်ချင်းကြီးတာမူတာတော့ဟိုဟွာယူလာရပါရပါရတော့ပြောလို့မရဘူးကတိုင်းပေါ့သူတို့ပေါ့သူကြိုက်တဲ့လောက်ပေါ့မောင်းလေဗျကြောက်ကြိုးလေခြေကုံပြစ်တဲ့အတွက်တယောက်နဲ့တယောက်ကလောလို့မရဘူးလို့အမားခံလို့လည်းမရဘူးဗျာနော်နှစ်ဖက်လုံးကောင်းကြတယ်ဗျအမတ်3ပါနော်ဆက်ရှိအောင်လေးရက်သက်တယ်ဘောပိုက်ကြည့်ပါပါဗျာဟုတ်ကောလေအမတ်လိုက်လာไปแล้วเนาะมันไหลกันมาเจ๊อ่ะอ้อก็ไปพอแล้วไปจอกๆอ่ะเย็ดเสร็จเลยเนาะจอกๆซาบินี่ก็ก็ไปซาบินี่ฮัลโหลกูล้วยมาทาวเนาะกูไปสิกูไปครับพี่โอพี่ตะละอาจจะมาซวยไปแล้วไม่ต้องวนแล้วအတူနေမှာခတ်တာပဲကိုရဲ့တစ်ဖက်တတ်တာပရိသတ်ကတော့သူတို့ရဲ့နေသားတွေကိုအားပေးကြမှာတော့ဒါပတိတာတေတာပဲလေ5ပြတော့ပါ5ပါ5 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 5ဟုတ်ပါဘောပါဗျာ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 ဟမ်ဘယ်ရဟုတ်တယ်လိုင်းအောင်ဆရာဘုရားမယ်ဒီကုန်းလေးကိုမစင်ညာတော့ဖုတ်တာဟုတ်ကဲ့ဒီလိုနဲ့ဟောအဲ့လိုမျိုးကြရင်ကျွန်တော်ဆိုရင်အခုဒီထဲမှာဆိုပြေဖို့ဆက်မထားဘူးဟုတ်တော့ဒီ line နဲ့ဆော်ဖို့ပဲဟုတ်ပါဘူးဒီကြောင်ပါပဲ5 6ပါဗျာကြောက်ကြောရဲ့စားပြီဝင်နေ5 6ပါကြောက်ကြောတမတ်ခမရဲ့5 6ပါဗျာ5 6ပါဟုတ်တယ်လိုက်ကြတာကောင်းပါရဲ့စစ်ဖိုက်ပါဟုတ်ကဲ့ဟုတ်ကဲ့ညာဦးတို့တော့ကြားသားဟုတ်ကဲ့ပျံတော့ကျွန်တော်စစ်ဖိုက်ပါဗျတမဘဲပေါ်ပါတယ်
掉了，然后快乌马去了。ပြန်စင်လာတော့တွေးရတယ်ဗျအဲ့ဒီတော့ပါပြီကပ်လူတမတ်ဆမရရှိတော့ပါပြီလက်ထိုက်တော့ပါပြီဗျလေဘာအိပ်ဖြစ်တော့ပါပြီလေဘာအိပ်ဖြစ်တော့ပါပြီလေဘာကိုမကိုးတော့ရအောင်လားကျွန်တော်ကိုယ်နဲ့ရအောင်လားလေဘာအိပ်ပါလေဘာအိပ်ပါပေါင်းလိုက်ချက်စားပင်ဗျာပေါင်းလေဗျာတကယ်ကိုကောင်းတယ်ဗျကြောက်ကြောက်ကန်လိုက်တဲ့အလုံးကစီးပေါ်ကျသွားပါတယ်
你准备的下吊耶？啊，地瓜的嘛，伢一面对呀，对吧？叫叫耶，那边就是大鱼了。Hello。啊，姑妈的家的，那我也准备下了嘛，喏。妈妈呀！哎，来妈妈。对，哎妈，好嘛那边。下路下路巴姆拉乌诺，下路来了那么快。来给他们乌诺下路。哦，不对呀，大点。哎，对吧？哎，对吧？哎，对吧？他进来了，刚才没看到。好了，怎么回来？你那个呢？谁家？他弄你了。没有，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 没有。来呀，这我们这不能，那一来我们这边。9 12 ဖြစ်သွားပါပြီ9 12 ပါဗျာဟဲ့ပါလေပေါင်းလေဗျာပေါင်းပါဗျာ9 12ဖြစ်သွားပါပြီဗျာတော့ဒီမှာစောက်တော့လေ9ကရှုံးမပေးတဲ့စိတ်နဲ့ပဲဆော့နေတာတွေ့ရတယ်ဗျာ对对了，别打吧，别。对了吧？对了，太强了！好，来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 ，ဘုံနဲ့ဘုံနဲ့တက်ယူလိုက်တဲ့အချိန်မှာဘုံနဲ့မတိပဲနဲ့ဘေးဆောင်နဲ့ကျွန်တော်တို့ထိသွားတဲ့အတွက်စကားလေးနည်းနည်းပြောနေရတယ်ဗျ။ဟုတ်ပါပြီနော်။ဒါကြောင့်ပြောတာပါ။ဒါရပေးတာပါပဲ来对吧来对吧来吧对吧来吧对吧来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 吧
ကျွန်တော်ကျွန်မင်းသားလက်မှတ်ကိုရရှိထားပြီပြီပြကောင်းလိုက်ပါကောင်းတယ်ဗျာဝိုက်ဝိုက်ခွဲဖြစ်သွားပါပြီဗျဒီပွဲမှာကပလူရဲ့စားပစ်တွေကမာယာတွေတအားပါလာတာတွေးရှိရတယ်ဗျကိုယ်ကောင်းလို့မှာဝိုက်ဝိုက်ပါဗျာရုပ်ရှင်ကောင်းတဲ့ပွဲစဉ်ကြတယ်နော်ကိုယ်ဒေါက်ကလေးကိုမထိပါနဲ့ဘူး ကျွန်တော်ရေကုန်မှုတွေတက်တက်ငွေရေကုန်မှုတွေတက်တက်ဒူပြအောင်ဒူတော့ရေသားပေါ်လေကျွန်တော်ပွိုင်းသားတို့ကတော့သားပေါ်ပွိုင်းဆိုတဲ့အမှတ်ကိုရောက်ရှိလာပြီရောက်ရှိသွားပြီဗျာနော်ဒါထိုးသေးရရပြီးဆုံးပါပါဗျာနော်ကပလူကတော့ပထမဆုံးပွဲကိုအနိုင်ရရှိသွားပြီဖြစ်ပါတယ်ဗျအားလုံးပဲကျွန်တော်တို့ဒုတိယပွဲကိုအားပေးဖို့အတွက်လဲအားလုံးပဲနော်ကျွန်တော်ပေးလေးကိုလိုက်ရယ်ရှယ်လေးနဲ့လည်းကူညီပေးကြ